မှာတော့ဒီနန်းအကော်ဟောပေါ့နော်ဒီကတော့နန်းအကော်ဟောကိုကျောင်းတော့နဲ့50ရာရှိတယ်ကျွန်မနန်းအကော်ဆိုင်လေးဖြစ်ပါပါတယ်ဒါပေမဲ့ဒီမိတ်ဆွေအပေါင်းအသင်းတွေနဲ့သူစုံကြတွေ့ကြရခြင်းမှာတော့စားကျင်တယ်ဆိုရင်တော့ပလင်းလေးယူလာလို့ရပါတယ်အဲ့အတွက်ကျွန်မက border charges မကောက်တဲ့ပြင်ရေခဲပွဲလေးလည်းမြစ်တာလည်းဆောင်ပေးမှာဖြစ်ပါတယ်ဘယ်ကောက်တေးပဲတောက်တော့ကျွန်မစီမှာကောက်တေးတစ်ခွက်ကို4000ပဲဟိုရှိပါတယ်ဒီနေ့ကတော့ဒါကျမတို့ဒီ Mr. Bartender ပေါ့နော် Mr. Bartender Food and Drink ဆိုင်လေးဒီနေ့စတင်ဖွင့်လှစ်ပါတယ်အဓိကတော့ Mr. Bartender ကတော့ဒီ Mini Korea Kitchen တွေပေါ့နော်အဲ Mini Korea Kitchen တွေညီမရိုးရလက်ဖက်အထောင်းဒီစိတ်လက်ဖက်ထောင်းတွေအဲ့ဒါလေးတွေအဓိကထားပြီးတော့ရောင်းစမှာဖြစ်ပါတယ်ဒီကတော့ဒီနေရာကလေးရပေါ့နော်ဒါမျိုးတဲမှာကယုံမှာယုံရုံးနေပိုင်းနဲ့လည်းနေတယ်ပေါ့နော်ဒီက office tower တွေလည်းရှိတယ်နောက်ပြီးတော့မြို့တဲကိုလူငယ်တွေကနေပြီးတော့ဒီမှာသမဏရုပ်ရှင်တောင်ကြည့်မယ် Scotty ဘိုဂျိုမတ်ကက်လာမယ်ဒါမှမဟုတ်ဆိုမြို့တဲမှာလူငယ်တွေဒီမှာ meet up လုပ်တဲ့အချိန်မှာကျမတို့အနေနဲ့ကဒီနေရာမှာသူတို့လူငယ်လေးတွေနဲ့ဟိုတွေ့ကြမယ်ချိန်ကြမယ်ပေါ့နော်တကယ်ချင်းပေါင်းသင်းတွေချိန်လို့ကြမယ်အေးစေးထိုင်ကြမယ်စာကြောင်းလေးတွေဆွေးနွေးကြမယ်တချို့ကွာလူငယ်တွေဆိုရင် game sort တက်တဲ့လူငယ်တွေဆိုရင်ဒါ game တွေဆော့ကြမယ်သူတို့ဒီမှာတောင်းနေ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 တာဖြစ်တယ်။ကျောင်းသမားရေဆိုလည်းဒီမှာစာတူတူကြက်ကြမယ်ပြီးတော့ကဗျာသမားစာသမားပကြီးသမားလေးတွေဒီမှာပတ်ဝန်းကျင်မှာ share တွေ့သူတို့ဒီမှာစုံပြီးတော့သူတို့တွေ့ဆုံနေမိတ်အက်ကလေးပေါ့နော်ဟိုကျွန်တော်ကိုယ်တိုင်လည်း networking event လေးလုပ်နေတာဖြစ်တဲ့တွေ့ဒီလူငယ်တွေကိုနောက်ပြီးတော့ဒီ young entrepreneur တွေနဲ့ startup တွေအကုန်လုံးကိုလည်းဒီမှာတွေ့ဆုံဝေးလေးတွေလုပ်လို့ရအောင်ကျွန်တော်စီစဉ်ပေးခဲ့တယ်ပေါ့နော်အဓိကကတော့ခုနကကျွန်မပြောခဲ့သလိုပဲကျွန်တော်ကဒီလူငယ်ပိုင်းတွေကိုအဓိကတိုက်ခတ်ထားတာဖြစ်တဲ့တွေ့ budget ဆိုင်လေးကိုကျွန်တော်ဖန်တီးထားတာဖြစ်ပါတယ်ကျမဆိုင်လေးပါဆိုရင် budget အဆိုင်အနေနဲ့ကမီနူးကအနည်းဆုံးမီနူး 3,800 နေပြီးတော့အများဆုံး 12,000 ဒီပဲရှိပါတယ်ရှင်။အဓိကတော့ခုနပြောသလိုပဲကျမကမြမရိုးရလက်ဖက်ပေါ့နော်အဓိကကလက်ဖက်ကိုကျမကနောက်ပိုင်းမှာဒီဖြန့်ချီရေးအနေနဲ့လည်းလုပ်ဖို့အတွက်ကိုရွေးထားတာဖြစ်တဲ့အတွက်လက်ဖက်ကိုဒီကထားပြီးတော့လုပ်ပေးတဲ့အတူပါကျမအနေနဲ့ဒီတောက်ဆရာလေးတွေပေါ့နော်လူငယ်ကြိုက်တဲ့တောက်ဆရာလေးတွေလည်းကျမအနေနဲ့ဟိုထည့်ထားပါတယ်။ပြီးတော့ဒီကိုရီးယားထဲမှာဆိုလည်းမပါမဖြစ်တဲ့ဒီကင်မချီစတူးတို့ပြီးတော့ကင်ချီပန်ကိတ်တို့ပဲချစ်ကောက်ဆွဲပဲခောက်ဆွဲပေါ့နော်အဲ့ဒါလေးလည်းကျမတို့အဓိကထားပြီးထည့်ထားပါတယ်ရှင်ဒီမှာတော့ဒီနန်းအကော်ဟောပေါ့နော်ဒီကတော့နန်းအကော်ဟောကိုအကြောင်းနဲ့50ရာရှိတယ်ကျမနန်းအကော်ဆိုင်လေးဖြစ်ပါပါတယ်ဒါပေမဲ့ဒီမိတ်ဆွေအပေါင်းအသင်းတွေနဲ့သူစုံကြတွေ့ကြရခြင်းမှာတော့ထားခြင်းတယ်ဆိုရင်တော့ပလင်းလေးယူလာလို့ရပါတယ်အဲ့အတွက်ကျမက border charges မကောက်တဲ့ပြင်ရေခဲပွဲလေးလည်းမြစ်တာလည်းဆောင်ပေးမှာဖြစ်ပါတယ်တိုးတူတချို့တော့နေ့တွေမှာ promotion ရှိတဲ့နေ့မှာဆိုရင်ကျမတို့ရဲ့ဒီ promotion item အနည်းလေးတွေကိုလည်းလက်ဆောင်ပေးသွားမှာဖြစ်ပါတယ်ရှင်ဒါဘာတဲ့နာမှာနောက်တစ်ခုကကြတော့ဒီ pet allowance ပေါ့နော်တိလေးတွေကိုခေါ်လာလို့ရပါတယ်တိတသေးလေးတွေကိုခေါ်လာလို့ရပါတယ်အော်တိလေးတွေကိုခေါ်လာပြီးတော့တိလေးတွေနဲ့အတူ relationship လေးတွေ friendship လေးတွေလည်းဟိုဖန်တီးလို့ရပါတယ်တချို့တိလေးတွေခေါ်တော့လို့မရတဲ့ဆိုင်လေးတွေကတော်တော်များရပါတော့ကျွန်မကိုယ်တိုင်လည်းတိလေးတွေချစ်တာဖြစ်တဲ့အတွက်တိလေးတွေခေါ်ပြီးတော့စာဘာတဲ့နာမှာလည်းလာရောက်ထိုင်လို့ရပါတယ်ရှင်အဓိကတော့ဒီနေရာမှာနိုင်ငံသားသားကြီးလည်းရှိရလေနိုင်ငံသားရေရှိတော့မြန်မာမှာထုတ်တဲ့မြန်မာရဲ့ဒီ local product လေးတွေကိုလည်းနိုင်ငံသားတွေကိုသိစေချင်တယ် local product တွေကတော့ဒီသူတို့အနေနဲ့တောက်နေတဲ့ drinks တွေမှာဘယ်လိုပုံစံမျိုးနဲ့ creation idea လုပ်လို့ရမယ်ဆိုပြီးတော့ကျမတို့ရွေထားတဲ့ရွေချက်နဲ့ကျမစီမှာဒီ cocktail လေးတွေလည်းဖန်တီးထားပါတယ်အဲ cocktail လေးမှာဆိုရင်ဒီချင်းစော်ကားသီးတို့စားကန်စီတို့ပြီးတော့အောင်မန်းညိုပေါ့နော်အောင်မန်းညိုဆိုတော့တော်တော်များများဘယ်သူမှမသုံးကြဘူးကျမမိန်းကလေးအတွက်ကောဒီအသားရည်လှဖို့အတွက်ကော်လာဂျင်ပါတဲ့အတွက်ကောနောက်ပြီးတော့ကျမရဲ့ညင်ညောအောင်မန်းညိုနဲ့ပတ်သက်တဲ့ဒီ cocktail drinks တွေလည်းကျမအနေနဲ့ဟိုလုပ်ထားပါတယ်ပြီးတော့ဒီခုနပြောလို့ strawberry light cheese sorry strawberry ဒီ tangerine ပေါ့နော်ရှောက်ချိုသီးနဲ့အတူတခြားသောဒီအော် healthy ဖြစ်တဲ့ drinks တွေတွေကိုလည်း organic cocktail တွေဖန်တီးထားပါတယ်အဲ့ cocktail တွေကိုကျမဖန်တီးတဲ့နေရာမှာကျမလုံးဝလုံးဝ homemade အနေနဲ့သုံးရဲ sugarless ပဲလုံးဝ sugar မပါဘူးဒီ strawberry ဆိုကျွန်မ strawberry ရတဲ့အချိုရေကိုကျွန်မအနေနဲ့အရင်ဆုံး puri ပုံစံမျိုးနဲ့ကျွန်မလုပ်လိုက်တယ်အဲ့ဒီမှာကျွန်မပေါင်းခံတယ်ပေါင်းခံပြီးတော့ရဲနဲ့ပြန်ပြီးတော့ infuse လုပ်တယ်ပေါ့နော်လုပ်ပြီးတော့မှကျွန်မရေခဲတဲ့အောင်မှကျွန်မပြန်ပြီးတော့ချေးလုပ်တယ်ချေးလုပ်ပြီးတော့မှ cocktail နဲ့ဟို shaker နဲ့ကျွန်မ shaking method ပုံစံမျိုးနဲ့ကျွန်မထုတ်ပေးတယ်ပေါ့နော်အဲ့ဒီတစ်ခွက်ကိုမှကျွန်မကဘယ် cocktail ပဲတောက်တော့ကျွန်မစီမှာ cocktail တစ်ခွက်ကို4000ပဲဟိုရှိပါတယ်ဟုတ်ဆိုင်ရဲနေရာလေးအတော့ဒီကျမတို့ဒီသမလာရုပ်ရှင်ရုံကဲ့ရဲ့ပေါ့နော်ပရရဲ့ဟိုတယ်နဲ့ကဲ့ရဲ့မှာရှိတဲ့
ပြောင်းလဲဘက်ကနေဝင်လာမယ်ဆိုရင်စကော့ဇီဘက်ကိုသွားတဲ့ဆန့်ကျင်ဘက်လာရဘူယန်ယွန်းလမ်းထဲမှာရှိပါတယ်ဘူယန်ယွန်းလမ်းထဲမှာဆိုကျွန်မဆိုင်ကဘူယန်ယွန်းလမ်းမပါတော့မဟုတ်ဘူးကျွန်မတို့ကဘူယန်ယွန်းလမ်းမပေါ်မှာရှိတဲ့ဒီလမ်းထိပ်မှာ house of noodle ရှိတယ် house of noodle နဲ့မျက်စောင်းတို့မှာရှိတဲ့လမ်းသွင်လေးထဲမှာဖြစ်ပါတယ်လမ်းထိပ်မှာဆိုရင်ကျွန်မတို့လမ်းညွန်ဆိုင်မုတ်လေးတွေလည်းဟိုပြထားပါတယ်ပြီးတော့ကျွန်မတို့ရဲ့ Mr. Bartender page ကိုလည်း like and share လေးလုပ်ပေးပြီးတော့ Mr. Bartender page ကနေပြီးတော့ရှိတဲ့ဒီ promotion item လေးတွေလမ်းညွန်လေးတွေကိုလည်းတစ်ချက်ကြည့်ပြီးတော့ contact လုပ်ပြီးတော့လာလို့ရပါတယ်ဆိုင်ကတော့ဒီအယောက်40လောက်ပဲစတဲ့ small kitchen လေး small restaurant လေးဖြစ်တာဖြစ်တဲ့အတွက်တကယ်လို့ we app များလာခဲ့တယ်ဆိုရင်တော့ reservation လေးကျွလို့ပေးပါလို့ကျွန်မဘက်ကနေပြောမေတ္တာရက်ခံပါရှင် local product တွေကိုကျွန်မအရန်အဆောင်ပေးတယ်ပေါ့နော်ဒီမှာရှိတဲ့ကျွန်မရဲ့ furniture တွေအစားကျွန်မကဒီ handmade တွေပဲတုံးထားတယ်ပေါ့နော်ဒီမှာရှိတဲ့ဒီrubber joint နဲ့အထင်းယူသားနဲ့ကိုပေါင်းထားတဲ့သစ်သားတွေပေါ့နော်ဒီက decoration ဆိုရင်ကျွန်မကိုယ်တိုင် design လုပ်ပါတယ်ဒီမှာကကျွန်မက1970နဲ့1980စောင်းလေးတွေကိုလည်းနားဆောင်ခြင်းလဲဆိုရင် Mr. Bartender ကိုသတိရပေးပါအော်ဖြစ်ဆက်ပြီးပြောနေပြောချင်တာတော့ဒါပေါ့နော်တချို့ဒီမျိုးတွေရောက်နေရဲ့ညှက်ခဲ့တယ်ဆိုရင်တကယ်ချင်းပေါင်းသင်းရင်လည်းပဲချိန်လောက်တာပဲဖြစ်ဖြစ်အာမိသားစုနဲ့ချိန်လောက်တာပဲဖြစ်ဖြစ်ဒီစစ်သူရေးသားတွေအနေနဲ့ချိန်လောက်တာပဲဖြစ်ဖြစ် private event လေးဖိတ်တင်းချင်တာပဲဖြစ်ဖြစ် budget ဆိုင်လေးကိုရှာနေရဲ့ဆိုရင် Mr. Bartender ကိုသတိရပေးပါလို့ပြီးတော့ Mr. Bartender ကနေပြီးတော့ထုတ်တဲ့တကယ် organic homemade cocktail ကိုလည်းလာရောက်ညှိစမ်းပေးပါလို့ဖိတ်ခေါ်ပါစေရှင်